ဆောင်ရွက်ထားပြီးဖြစ်တဲ့အစီအမံနေရာ 2023-2024 ခုနှစ်မှာစတင်ကလျှက်စစ်မကဝဲ 4,000 ကျော်မှ 6,000 ကျော်ခန့်အထိထပ်တိုးထုတ်လုပ်နိုင်မှာဖြစ်တယ်လို့လျှက်စစ်နယ်စွမ်းအင်ဝန်ကြီးဌာနဒုတိယဝန်ကြီးဒေါက်တာထွန်းနိုင်ကပြောပါရယ်ဇွန်လ31ရက်နေ့ကပြုလုပ်တဲ့ပြည်သူ့လွတ်တော်အစည်းအဝေးမှာကြာတော်ရမဲဆန္ဒနယ်မှာပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးနေမျိုးထက်မေးမြန်းတဲ့လျှက်စစ်တအားပြတ်တမှုမရှိစေရန်နဲ့လုံလောက်စွာရရှိနိုင်ရေးအတွက်အရန်ပမာဏထားရှိနိုင်ရန်အထိတို့မြင့်ထုတ်လုပ်ခြင်းကိုစီမံကိန်းချလှုပ်ဆောင်ရန်အစီအစဉ်ရှိမရှိမေးခွန်းအပေါ်မှာဒုတိယဝန်ကြီးဒေါက်တာထွန်းနိုင်ကဖြေကြားမှာအဲ့လိုထည့်သွင်းပြောကြားခဲ့တာပါ။ဝန်ကြီးဌာနအနေနဲ့ဓာတ်ထုတ်လုပ်မှုပိုင်းမှာဆိုရင်အရင်အမြင့်မျိုးစုံကနေဓာတ်ထုတ်လုပ်ပေးနိုင်ရေးကိုဆောင်ရွက်လက်ရှိရပါတယ်။ကြောင်ကြီးသေးသုံးဓာတ်ပေးစေုံစီမံကိန်းအချို့ကိုလည်းတင့်တော်တဲ့နေရာဒေသမှာတဘာဝပတ်ဝန်းကျင်ထိခိုက်မှုအနည်းဆုံးသောနည်းလမ်းများနဲ့ကောင်းထည့်ဖို့ဆောင်ရွက်သွားနိုင်ဖို့အတွက်လည်းဆွေးနွေးဤနိုင်စီမံရရှိပါတယ်လက်ရှိဆောင်ရွက်ထားတဲ့စီမံများအရကျွန်တော်တို့နှစ်လိုက်တအားတို့မြင့်ထုတ်လုပ်သွားနိုင်မယ့်အခြေအနေများပေါ်ပေါက်လာမှာဖြစ်ပြီးတော့အနာဂတ်ကာလမှာအရန်တအားထုတ်လုပ်နိုင်မယ့်ပမာဏထားရှိနိုင်ရေးအတွက်ကိုလည်းစီစဉ်ဆောင်ရွက်လက်ရှိပါတယ်မိမိတို့နိုင်ငံရဲ့အမြင့်ဆုံးလက်ရှိတအားသုံးစွဲမှုပမာဏထက်နောက်အနာဂတ်မှာ reserve power 10ရာခိုင်နှုန်းမှနေပြီးတော့တဖြည်းဖြည်း20ရာခိုင်နှုန်းအထိတို့မြင့်ထားရှိမှုသွားနိုင်အောင်စီစဉ်ဆောင်ရွက်ရရှိပါကြောင်းရှင်းလင်းဖြစ်ကြပါစေ။ကျေးဇူးတင်ပါတယ်။ဆက်လက်ပြီးအရန်တားပမာဏထားရှိနိုင်ရန်အထိဆောင်ရွက်နိုင်ရေးအတွက်နိုင်ငံ၏အမြင့်ဆုံးလျှက်စစ်သုံးဆွဲမှုပမာဏထက်နောက်ထပ်အပို10ရာခိုင်နှုန်းမှ20ရာခိုင်နှုန်းအထိလျှက်စစ်ထပ်မံထုတ်လုပ်နိုင်အောင်စီစဉ်ဆောင်ရွက်ကြရမှာဖြစ်ပြီး Reserve Power ဟုဆိုရမှာ Spinning Reserve နဲ့ Core Reserve မျိုးစလုံးလုံလောက်အောင်စီစဉ်ထားရှိရန်လိုအပ်ပြီးနှစ်စဉ်တိုးတက်လာမဲ့လျှက်စစ်လိုအပ်ချက်ကိုခံမှန်းတွက်ချက်ကအချိန်မီအောင်နှစ်ပေါင်းများစွာကလေးကစီမံကိန်းများတည်ဆောက်နိုင်အောင်ကြိုတင်စီမံထားခြင်းဖြစ်တယ်လို့လည်းဒေါက်တာထွန်းနိုင်ကပြောပါရယ်။ဒါပြင် Supply Side မှာလက်ရှိဓာတ်အားထုတ်လုပ်ပေးနိုင်မှုမှာ 2600 မဂါဝတ်ခန့်ရှိပြီး Demand Side မှာဓာတ်အားတိုးတက်သုံးစွဲမှုမှာနှစ်စဉ် 7,000 ခန့်လုံးတိုးတက်လာတဲ့အတွက်ဝန်ကြီးဌာနအနေနဲ့တင်ပြပါအတိုင်းလျှက်စစ်တာတိုးမြင့်ထုတ်လုပ်နိုင်ရန်စီမံထားရှိပြီဖြစ်ကြောင်းနဲ့အဆိုပါစီမံကိန်းတွေအား2019-2020ခုနှစ်မှာ 4,884 မဂါဝဲ 2020-2021 ခုနှစ်မှာ 5,210 မဂါဝဲ 2021-2022 ခုနှစ်မှာ 5,646 မဂါဝဲစသဖြင့်နှစ်အလိုက်ဓာတ်အားတိုးမြင့်ထုတ်လုပ်နိုင်မှာဖြစ်သလို 2019-2020 ခုနှစ်မှာ2025-2026 ခုနှစ်အတွင်းအရန်ဓာတ်အားပမာဏအနေဖြင့်ဓာတ်အားထုတ်လုပ်နိုင်မှုရဲ့14ရာခိုင်နှုန်းခန့်အထိရှိတာမှာဖြစ်တယ်လို့လည်းဒုဝန်ကြီးကပြောပါရယ်။ရရှိမှာလျှက်စစ်ဓာတ်လုံလောက်မှုရှိစေရန်တင်းတိုင်တိုင်းဒေသကြီးဒဝဲကံပေါက်ဒေသမှာ 1230 မဂါဝတ်၊ရန်ကုန်တိုင်းဒေသကြီးအလုံးမှာ 389 မဂါဝတ်နဲ့အရာဝတီတိုင်းဒေသကြီးမီးလင်းချိုင်ဒေသမှာ 1390 မဂါဝတ်ရှိတဲ့ ANG စီမံကိန်းတကူဟာအကောင့်တွေပေါ်ဆောင်ရွက်ရန်စီစဉ်ထားရှိပြီးဖြစ်ရာ implementation schedule ရ 2021-2022 ခုနှစ်မှာ 250 MW မှစတင်ကဓာတ်အားထုတ်လုပ်ပေးနိုင်မှာဖြစ်ပြီး 2025-2026 ခုနှစ်မှာ 3,000 MW အခန့်အထိဓာတ်အားထုတ်လုပ်ပေးနိုင်မှာဖြစ်ကြောင်းလည်းဒုဝန်ကြီးကပြောကြားပါရစေ။